လောက်ဝင်မလားခင်ဗျာကျွန်တော်ရဲ့ Telegram ဘလော့ကနေပြန်လေးကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော် sharing လုပ်ပြီးသွားမယ့်ကြောင်းလေးကတော့ကျွန်တော်တို့ penny game တစ်ခုဖြစ်တဲ့ကျွန်တော်တို့ game တစ်ခုအကြောင်းပေါ့နော်ကျွန်တော်တို့ game ဆော့ပတ်စံရကျင်းတဲ့သူတွေတကယ်ရတဲ့ game တစ်ခုအကြောင်းကိုကျွန်တော်ဒီနေ့မှာလည်း sharing လုပ်ပြီးသွားမှာဖြစ်ပါတယ်ကျွန်တော်တို့ပထမဆုံးဒီ Play Store ကိုသွားမယ်ပေါ့နော် Play Store ကိုသွားပြီးရင်ကျွန်တော်တို့ဒီဟာမှာ CR1PT ကို crypto ဆိုပြီးရိုက်ရှာပြီးတော့နောက်ဒီလိုမျိုးပေါ့နော် crypto shooter ဆိုပြီးကျွန်တော်ရိုက်ရှာလိုက်ပါဒီတိုင်းလေးပေါ့နော်တန်းလေးရိုက်ရှာလိုက်ပါโอเคဒီလိုမျိုးရိုက်ရှာလိုက်လို့ရှိရင်ကျွန်တော်တွေ့လိမ့်မှာပေါ့နော်ဒီအပေါ်သုံးမှာဆိုရင်ဒီမှာဆိုရင် crypto shooter ဆိုတဲ့ဥစ္စာလေးကျွန်တော်တို့တွေ့မှာဖြစ်ပါတယ်ကျွန်တော်တို့အိုက်ဂိမ်းလေးတောင်းအောင်ပေါ့နော်ကျွန်တော်တောင်းသားဖြစ်တဲ့အတွက်ဒီဂိမ်းကိုမတောင်းတော့ပါဘူးဒီလိုမျိုးဆိုတော့မတောင်းရသေးရင်ဒီဂိမ်းလေးကိုအရင်ဆုံးတောင်းလိုက်ပါကျွန်တော်တောင်းပြဖြစ်တဲ့အတွက်ကျွန်တော် play ကိုနှိပ်မှာပေါ့နော်တကယ်လို့မိတ်ဆွေကဒီမှာ account မဖွင့်ရသေးဘူးဆိုရင်ဒီမှာအောက်မှာ register ဆိုပြီးရှိရပါတော့တကယ်လို့ account ရှိပြီးသားဆိုရင်ဒီမှာ Gmail နဲ့ password ကျွန်တော်တို့ပြန်ဝင်လိုက်ပါတော့ဝေးတာဆိုရင်ကျွန်တော် register နှိပ်လိုက်မယ် register နှိပ်ပြီဆိုရင်ကျွန်တော်တို့ပထမဆုံးအဆင့်ရဘာလို့ရမလဲဆိုရင်မဆိုရင်ကိုယ့်ရဲ့ Gmail ပေါ့နော်ကျွန်တော်တို့ Gmail ထည့်မယ်ကိုသုံးလို့ရ Gmail ပေါ့နော် Gmail ပြီးကျွန်တော်တို့ password ပေါ့နော် password ကျွန်တော်တို့ထည့်ရမယ် password ကခဏ8လုံးလောက်ပေါ့နော်ခဏ8လုံးထည့်ရမယ်ပြီးရင်ကျွန်တော်တို့ i password ကိုပဲဒီမှာပြန်ရမယ်ပေါ့နော်ဒီ referral code ကတော့ကျွန်တော်တို့မထည့်လဲကျွန်တော်တို့ရပါတယ်ပြီးရင်ကျွန်တော် sign in လုပ်လိုက်ပေါ့နော် sign in လုပ်ပြီးသွားရင်ကျွန်တော်တို့ sign in လုပ်ဖို့အတွက်ဒီနေရာကိုပြန်ရလောက်မှာဖြစ်ပါတယ်โอเคကျွန်တော်ကကြတော့ဒီမှာကျွန်တော်က account ရှိပြီးသားဖြစ်တဲ့အတွက်ဒီမှာ sign in မှာကျွန်တော်တို့တစ်ခါတည်းဝင်လိုက်ပါပေါ့နော်โอเคပြီးရင်ကျွန်တော်တို့ password ပေါ့နော် password ထည့်ပေးလိုက်ပါโอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာ gain နဲ့ရောက်လာပြီပေါ့နော်โอเค gain နဲ့ရောက်လာပြီဆိုရင်ကျွန်တော်တို့ဒီအရင်ပုံစံနဲ့ကျွန်တော် gain တူလေးပေါ့နော်ဒီမှာဆိုရင်ကျွန်တော်အတန်50ရှိတယ်ပြီးတော့ဒီဘက်မှာဆိုရင်ဒါကျွန်တော်တို့ coin ပေါ့နော် coin ရေးတွက်ရှိတယ်ပြီးရင်ဒီဘက်မှာဆိုရင်ကျွန်တော်တို့ window လုပ်လို့ရတဲ့ amount ပေါ့နော်ကျွန်တော် window ပတ်စံထုတ်တဲ့နေရာပေါ့နော်ပတ်စံထုတ်တဲ့နေရာရှိတယ်ပတ်စံထုတ်တဲ့ action နဲ့ gain ကကျွန်တော်ဆော်တာရမ်းလွယ်ပါတယ်ဒီမှာဆိုရင်ကျွန်တော် level 1ကိုကျွန်တော်စဆော်ပါပေါ့နော်โอเคဒီ gain ကလည်းကျွန်တော်တို့ခုနကမျိုးစဆော်ရင်3-4ဘွဲလောက်တော့ကျွန်တော်$30 5 minutes 3-4ဘွဲလောက်ကတော့သူကကျွန်တော်ကြော်ညာတွေတားတက်တယ်ပေါ့နော်ဒါပေမဲ့ဒီ3-4ဘွဲလောက်ကျွန်တော် set ပြီးဆော်ပြီးသွားရင်ကြော်ညာတွေလုံးဝမတက်တော့ပါဘူးဒါကတော့ဒီ any game တွေရဲ့ကျွန်တော်ထုံးတာပေါ့နော်သူကစသဖြင့် game ဆော့ကဒီကြော်ညာတွေတားတက်ပြီးတော်လေးနေသူကမတက်တော့ဘူးပေါ့နော်3-4ဘွဲလောက်ဆော်ပြီးကျွန်တော်မတက်တော့ဝေဒီကောင်ကျွန်တော်တို့ဒါဗာနဲ့Bitcoin ပေါ့နေပေါ့နော်ပေါ့နေကျွန်တော်တော်လေး S2 တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီလိုမျိုးလေးအလုံးလေးကျွန်တော်ပြစ်ပေးလိုက်အောင်ပေါ့နော်โอเคကျွန်တော်ဒါဆိုရင်ဒါ gain တစ်ဝက်ပြီးသွားပြီပေါ့နော်ဒါဆို complete ဖြစ်သွားကျွန်တော်ဒီမှာစမ်းပြီးထုတ်ပြမယ်ပေါ့နော်ကျွန်တော် coin တသိန်းပြည့်တဲ့ချိန်ရင်ကျွန်တော်စမ်းပြီးထုတ်ပေးပါမယ်ဒါအကော coin 8900ဆိုဒီတစ်ဝက်ဆော့လိုက်တဲ့ကျွန်တော်တို့9000ပြည့်သွားလိုက်မှာပေါ့နော်9000ပြည့်သွားမယ်တသိန်းပြည့်ရင်ကျွန်တော်စာပြီးတော့ထုတ်ပြပေးပါမယ်โอเคဒါဆိုရင်ကျွန်တော် next ပေါ့နော် next သွားလိုက်မယ်ဒါဆိုရင်ကျွန်တော် coin 9000ပြည့်သွားပါပြီခွေးဒါဆိုရင်ကျွန်တော် level 2ကိုဆက်ဆော့ပါမယ်ဒီကျွန်တော်ဒါဆိုရင် level 2ဆက်ဆော့ပါပြီโอเคဒါဆိုရင်ကျွန်တော် level 2 complete ဖြစ်သွားပါပြီဒီဒါဆိုရင်ကျွန်တော်9200ပေါ့နော်9200ဖြစ်သွားပြီတသိန်းပြည့်တဲ့ချိန်ရင်ကျွန်တော်ထုတ်ပြပေးပါပါတကယ်လို့မိတ်ဆွေရပါတော့ဒီ gain တွေဆိုပြီးပတ်စံတကယ်ရချင်တယ်ဆိုရင်ကျွန်တော် YouTube channel မှာတင်ထားတဲ့ gain တွေကို like ဆော့ပါတကြပါရပါတယ်ကျွန်တော် YouTube channel မှာတင်ထားတဲ့ gain တွေကကျွန်တော်ကိုယ်တိုင်ဆော့ပြီးတော့ကျွန်တော်ကိုယ်တိုင်ထုတ်ထားတဲ့ရတယ်ဖြစ်တဲ့အတွက်ကျွန်တော်တကယ်ရဖို့အတွက်ကျွန်တော်အားမခံပါတယ်
တယ်လို့ဂိမ်းနေစော်တာကျွန်တော်တို့မသိတိုင်းတစ်ခုရှိတယ်ဆိုရင်လည်းကျွန်တော်တို့လာမေးလို့ရပါတယ်โอเค9300ပဲရှိတယ်ပေါ့နော်ဒါဆိုရင်9300ကျွန်တော်9000လောက်ကျွန်တော်လိုသေးတယ်ပေါ့နော်ဒီတိုင်းပဲကျွန်တော်ထုတ်ကြည့်လိုက်ပါတော့โอเคဒါဆိုရင်ကျွန်တော်ဒီမှာဆိုရင်ကျွန်တော်မှာလောလောဆယ်ရှိတာ9000နဲ့3000ပေါ့နော်9000နဲ့3000ကကျွန်တော်ဘယ်လောက်လဲဆိုရင်0.18ပေါ့နော်တကယ်လို့ကျွန်တော်တသိန်းပြည့်သွားလို့ရှိရင်0.02ဒေါ်လာကျွန်တော်ရမှာဖြစ်ပါတယ် BTC အနေနဲ့ကတော့ဒီမှာဆိုရင်ဒီပုံမှာပြထားတဲ့အတိုင်းပါဒါကျွန်တော်ရဲ့ coin မှာဒါကကျွန်တော်သူက USD နဲ့ပြပေးထားတာပေါ့နော်0.018ဒေါ်လာပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီထုတ်မှဆိုရင်ဒီနေရာမှာကျွန်တော်တို့ရဲ့ coin pay email ကိုကျွန်တော်ထည့်ပေးရမှာပါဒါဆိုရင်ကျွန်တော်ရဲ့ coin pay email ကိုကျွန်တော်ဒီမှာထည့်ပေးလိုက်ပါမယ်โอเคဒီအောက်မှာကျွန်တော် enter your amount ဆိုရပေါ့နော်အဲ့ဒီချိန်ကျရင်ကျွန်တော်ဒီ pay account လေးကိုနှိပ်ပေးလိုက်ပါโอเคကိုထုံးမဲ့မတက်ကိုဒီ share ယူထားပါတော့ဒီရောက်မှာဆိုရင်ကျွန်တော်ကဒီ coin pay နဲ့ထုံးမှာဖြစ်တယ်တော့ coin pay ကိုကျွန်တော်ယူထားတယ်ဒါမိတ်ဆွေကဒီဘက်ကဟာနဲ့ထုံးပါတယ်ဒီဘက်ကအောင်နှိပ်လိုက်ပါတော့ကျွန်တော်တော့ coin pay wallet နဲ့ပဲထုတ်တာဖြစ်တဲ့အတွက်ကျွန်တော်တော့ coin pay ကိုပဲကျွန်တော်ယူလိုက်ပါတယ်ဒါဆိုရင်ဝင်တော့လုပ်လိုက်ပြီပေါ့နော်โอเคဒီမှာဆိုရင်ကျွန်တော်တို့ဝင်တော့လုပ်လိုက်တာပန်ဒီဖြစ်နေသေးရဲ့ဆိုရအောင်ဒီဘက်မှာကျွန်တော်သွားကြည့်လို့ရတယ်ပေါ့နော်ဆက်ဖြစ်လာမဖြစ်လာပေါ့နော်ဘယ်နေ fade to loss ဆိုပြီးကျွန်တော်ပြရတယ်ပေါ့နော်ကြည့်လို့မရဘူးဖြစ်နေโอเคဒါဆိုရင်ကျွန်တော်0.18ပေါ့နော်0.18ထုတ်လိုက်ပြီးကြောင်းမရောက်ဆိုတော့ကျွန်တော်တို့တစ်ချက်စောင့်ကြည့်ပါမယ်ကျွန်တော်ရဲ့ချီမီတဲ့ကိုကျွန်တော်သွားလိုက်ပါမယ်โอเคဒါဆိုရင်ဒီ game ကကျွန်တော်တကယ်ရရပေါ့နော်ဒါခေါ်လို့တော့ရောက်မလာသေးဘူးရောက်မလာသေးတာကသူဒီကျွန်တော် history မှာပေါ့နော် history မှာကျွန်တော်ကြည့်လို့မရဘူးဖြစ်နေပေါ့နော်ကြည့်လို့မရဘူးဖြစ်နေတဲ့အတွက်ကျွန်တော်တို့ဘာကြောင့်လဲဆိုတာကိုပြောလို့မရသေးဘူးဒီ end game တွေပေါ့နော်ကျွန်တော်တို့ခုနကတချို့ game တွေကျတော့ကျွန်တော်တနေ့တည်းမှာသူသတ်မှတ်ထားတဲ့အချိန်မှာကျွန်တော်ပေါင်းထုတ်ပေးရပါတော့အဲ့လိုမျိုးဖြစ်တဲ့အတွက်သူလည်းဒီလိုမျိုးပဲပေါင်းထုတ်ပေးရဖြစ်နေမှာပေါ့နော်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ဒီ history မှာ error ဖြစ်နေပါတော့ error ဖြစ်နေကျွန်တော်အဲ့ဒါကိုတိကျကြည့်လို့မရဘူးဖြစ်နေတာဒါပေမဲ့ဒီကတကယ်တရားပေါက်ရပါတယ်ကျွန်တော်အရင်တစ်ခါထုတ်ထားပြီးပေါ့နော်တကယ်တရားပေါက်ရပါတယ်โอเคပါဒါဆိုရင်တော့ဒီလိုမျိုး game တွေပေါ့နော်ဒီလိုမျိုးအကြောင်းအရာတွေကိုမိတ်ဆွေနဲ့စိတ်ဝင်စားတယ်ဆိုရင်ကျွန်တော် YouTube channel လေးကို like subscribe လုပ်ခဲ့ပေးဖို့လည်းအကြံပေးချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်